တံမိုးနဲ့ MPD စင်ကတ်တွေကိုတတ်မှတ်ဈေးနှုန်းနဲ့တိုးမြင့်ရောင်းချနေတာကြောင့်လာရှိုးမျိုးကပြည်သူတွေမကြည်မနဲ့ဖြစ်နေကြပါတယ်။ခွန်စော်ဦးကပေးပို့ထားတာပါ။နိုင်ငံတော်အစိုးရကလူဒန်းစားမရွေးအသုံးပြုနိုင်ဖို့အတွက်တံမိုးနဲ့စင်ကတ်တွေကိုလိုတလောက်ဝယ်ယူလို့ရအောင်ချပေးနေပြီမဲ့လေ။လာရှိုးမျိုးမှာရှိတဲ့ဖုံးဆိုင်တချို့ကတော့တတ်မှတ်ဈေးနှုန်းထက်ပိုမိုရောင်းချနေတာကြောင့်ပြည်သူတွေမကြည်မတတ်ဖြစ်နေတာပါ။ကတ်တကတ်ကိုဘယ်လောက်နဲ့ဝယ်ရလဲ။ဒီပါ2000လို့ပြောတာပဲဗျ။တံမိုးနဲ့စင်ကတ်တွေကိုတတ်မှတ်ဈေးနှုန်းထက်အဆမတန်မြင့်ပြီးရောင်းချနေတာကြောင့်စင်ကတ်မဝယ်နိုင်တဲ့လူတွေလည်းလာရှိုးမြို့မှာအများပြားရှိနေပါတယ်။ဒီအခုဒီကျဲရတာကျဲတာရဆိုင်စေတန်းတတန်းလုံးပဲအကုန်လုံး1000ပဲ။1000ကျွန်တော်တို့မဝယ်နိုင်ဘူးဒီတိုင်းပဲရထားတယ်။ပုံမှန်အတိုင်းပဲဖြစ်စေချင်တော့ပေါ့။1500ဆိုရင်လည်း1500ပဲပေါ့။ MPD တံမိုးနဲ့စင်ကတ်တွေကိုတတ်မှတ်ဈေးနှုန်းတိုင်းရောင်းချပေးနေတဲ့ဆိုင်တစ်ဆိုင်ကိုတော်ရောက်ဝယ်ယူရမှာလဲအဆင်မပြေဘူးဖြစ်နေပါဗျာ။ဒါကတော့လည်းနေနေတယ်လားဟိုနေ့ချင်းလိုက်ဒီနေ့ချင်းလိုက်ကြောင်းကကျတော့အဲတို့ကကြောင်းကပြောတယ်ဟိုပါမနော်မနေ့တုန်းကကျတော့မင်းကပြောတော့မင်းကလာတယ်ခဏလောက်လာတယ်လာတော့ခါကျတော့မနေ့ခဏခွဲကြမှာတဲ့ပြန်လာခဲ့တယ်မနေ့ခဏခွဲမနေ့ခဏခွဲလာတယ်ဒီနေ့ခဏခွဲလာတယ်လာတော့ခါကျတော့မနေ့3နိုင်ခဲ့ရပြီးသွားပြီးတဲ့ဒီကဆိုအသိပဲမရှိဘူးလေသူက3နိုင်ခဲ့ရပြီးတဲ့ဆိုတော့ပြုံးနေတယောက်မှတော့သူကညာနေကြတာတချို့ဖုံးရောင်းဆိုင်တွေကတော့ဟန်ဆက်ဝယ်မှစင်ကတ်လက်ဆောင်ပေးတယ်လို့အယောင်ဝန်ထမ်းတကူကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့ကဟန်ဆက်ဝယ်ရင်ကျွန်တော်တို့ကကတ်တကတ်လက်ဆောင်ပေးရခင်ဗျာ။ဟုတ်ကဲ့ဘာကတ်လဲခင်ဗျာ။ GSM MPG ကတ်ခင်ဗျာ။ဘယ်လိုဟန်ဆက်မျိုးတွေဝယ်မှပေးရလဲ။ကျွန်တော်ဆိုင်မှာ keypad ဖုန်း slide ဖုန်း call ဖုန်းဝယ်ပေးရ။တန်တရားပြင်ဘယ်လောက်တော့ဝယ်ပေးရ။အနည်းဆုံးက3800ရှိရဲ့။ဒီတိုင်းကတ်အလုပ်ရောရောင်းလားကတ်အလုပ်တော့မရှိဘူးခင်ဗျာ။အခုလိုမျိုး MPD ကထုတ်တဲ့တံပိုးနဲ့စင်ကတ်တွေကိုတတ်မှတ်ဈေးနှုန်းထက်ပိုပြီးရောင်းချနေတာကိုသက်ဆိုင်ရာအဖွဲ့အစည်းတွေကလာရောက်ထိန်းချုပ်ပေးဖို့လိုအပ်နေပြီဖြစ်ကြောင်းလာရှုမျိုးကန်တွေကဝေဖန်ပြောဆိုနေကြပါတယ်ကျွန်တော်ခွန်စော်ဦးပါ